အောင်လာနဲ့ပွဲတည်ပေးပြီးအိုကာမီရဲ့ဆန်နာကိုဖြည့်ဆည်းပေးခဲ့တဲ့ဝမ်ချန်ပီယံရှစ်နဲ့နိုဝင်ဘာလရဲ့ပွဲကောင်းများကိုသုံးသက်တင်ဆက်ပေးထားပါတယ်။အားလုံးပဲမင်္ဂလာပါ။ကျွန်တော်တို့ရဲ့ Nice Story Entertainment Facebook နဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဧည့်သည်တွေအားလုံးမျှော်လင့်နေကြတဲ့မြမစပုံအောင်လာအန်ဆန်းရဲ့ပွဲစဉ်ကတော့နိုဝင်ဘာလထဲမှာရောက်ရှိလာခဲ့ပြီးပဲဖြစ်ပါတယ်။စပိုင်းမှာအောင်လာရဲ့တွဲဆိုင်ကို One on Prime Video 4မှာပါဝင်လာနိုင်ခြင်းရှိတယ်ဆိုပြီးခန့်မှန်းခဲ့ကြပေမဲ့တကယ်တမ်းမှာတော့နိုဝင်ဘာလ19ရက်နေ့မှာရှင်းပြိုင်မဲ့113ပွဲစဉ်မှာပါဝင်လာခဲ့ပါတယ်။လူမှုကွန်ရက်ပေါ်မှာမကြာခဏစိန်ခေါ်စကားဆိုခဲ့တဲ့ဂျပန်ဖိုက်တာကြီးယူရှင်အိုကာမီကအောင်လာရဲ့ပြိုင်ဘက်ဖြစ်ရင်ဆိုင်ရတော့မှာပဲဖြစ်ပါတယ်။၃နှစ်ကြာမှာပထမဆုံးအကြိမ်ဖြစ်ကျိုးဝိုင်းထဲကိုပြန်လည်ဝင်ရောက်လာတဲ့ယူရှင်အိုကာမီဟာမီဒဝီတန်းကိုတက်ပြီးထိုးသက်ရမှာဖြစ်တယ်လို့အောင်လာလို2 Division Champion ဟောင်းနဲ့ရင်ဆိုင်ရမှာဖြစ်လို့အတော်လေးစိတ်လှရှားနေတဲ့အကြောင်းသူ့ရဲ့ Twitter မှာပို့တင်ထားခဲ့ပါတယ်။113ပြိုင်ပွဲကို Singapore Indoor Stadium ထဲမှာကျင်းပသွားမှာဖြစ်ပြီးပိုပြီးစိတ်ဝင်စားဖို့ကောင်းတာကဂျပန်ဖိုက်တာတွေကိုအဓိကပွဲတယ်ပေးထားတာကိုတွေ့ခဲ့ရပါတယ်။စောပိုင်းမှာဂျပန်နိုင်ငံမှာကျင်းပဖို့ရည်မှန်းထားတာဖြစ်လို့အခုလိုဂျပန်ဖိုက်တာတွေကိုပွဲတည်ပြီးအာရှပြိုင်ပွဲတွေထပ်တိုးစေရန်စီစဉ်ထားခဲ့ခြင်းလည်းဖြစ်ပါတယ်။ပိုပြီးအဆင်ပြေသွားတာကအောင်လာဖြစ်ပြီးဂျပန်ပြိုင်ပွဲတွေရဲ့ဖီအာပေးမှုဒဏ်ကိုမခံရဘဲစင်ကာပူမှာသာဖီအာကင်းကင်းနဲ့သူ့ရဲ့နေဗျူဟာတွေကိုအပြည့်အဝချပြသွားခွင့်ရတော့မှာပဲဖြစ်ပါတယ်။ဝမ်ချန်ပီယံရှစ်ဘက်ကပွဲတည်ပေးထားတဲ့တွဲဆိုင်တွေကတော့ရှင်ညာအေအိုကီနဲ့ဆာဂျစ်အစ္စဂါမတ်ရဲ့ယူယဝါကာမတ်ဆုနဲ့ဘူဆောင်ဟွန်အီဆူဂီဟီရာတာနဲ့ဟမ်ဆိုဟီယူရှင်အိုကာမီနဲ့အောင်လာအန်ဆန်တို့ရဲ့ပွဲစဉ်ပဲဖြစ်ပါတယ်။ဇာဂျီရဲ့ပွဲစဉ်ကကိုလာပိုင်29ရက်နေ့မှာကျင်းပတဲ့ဝမ်ဝါဆေဝမ်ပြိုင်ပွဲမှာထိုးသက်ထားတာဖြစ်ပြီးအဲ့ဒီပွဲစဉ်ကိုအနိုင်ရရှိထားတာဖြစ်လို့တလာခွဲအကြာမှာနောက်ထပ်တပွဲကစားခွင့်ရတာဖြစ်လို့မကြခင်မှာလိုက်ဝိတ်ချန်ပီယံစိန်ကိုဝင့်ရရှိသွားမလားဆိုတာစိတ်ဝင်စားဖို့ကောင်းနေပြန်ပါတယ်။ဂျပန်ဖိုက်တာရှင်ညာအေအိုဂီကတော့အသက်46နှစ်ရွယ်အာဂီယာမကိုရှုံးနိမ့်ထားခဲ့ပါတယ်။ဒီပွဲမှာစာချစ်တွေခွင့်ရေးများစွာရှိနေပါတယ်။မြို့သမီးအန်တန်ဝိတ်တန်းရဲ့စိတ်ဝင်စားဖို့ကောင်းတဲ့ပွဲတစ်ပွဲဖြစ်ဟီရာတာနဲ့ဟမ်ဆိုအီတို့ရဲ့ပွဲစဉ်ကရည်တည်နေပါတယ်။သူတို့နှုတ်တွေကအနိုင်ရရှိတဲ့သူကချန်ပီယံစိန်ခေါ်ခွင့်ရရှိနိုင်ခြင်းရှိနေပါတယ်။ဥက္ကဋ္ဌချက်ထရီကအစောပိုင်းအင်တာဗျူးတစ်ခုမှာဟမ်ဆိုအီအကြောင်းပြောကြားထားမှုပြီးချန်ပီယံစိန်ခေါ်ခွင့်ပြုကျင်နေတာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းပွဲကစားချင်းဝေးကွာနေတဲ့ဟမ်ဆိုအီကိုအီရာတာနဲ့အရင်ပွဲတည်ပေးခဲ့ပြီးနောက်မှချန်ပီယံစိန်ခေါ်ခွင့်ပေးဖို့ဆုံးဖြတ်လိုက်ပုံရပါတယ်။ဝါကာမက်ဆုနဲ့ဘူဆောင်ဟွန်းတို့ကတော့အရင်တပွဲမှာအသီးသီးရှုံးနိမ့်ထားခဲ့ကြတဲ့ဖိုက်တာတွေပဲဖြစ်ပါတယ်။ Flyweight တန်းမှာချန်ပီယံဆုစိန်ခေါ်နိုင်ဖို့အတွက်ဒါမဲ့ပွဲစဉ်ကိုအနိုင်ရရှိမှမျှော်လင့်ချက်ရေးရေးလေးစက်ကြံနေအောင်မှာပါ။သူတို့နှုတ်လုံးတွေချန်ပီယံစိန်ခေါ်ခွင့်ကတော်လေးအလံဝေးနေပါသေးတယ်။ဝင်ပါလာရဲ့တွဲဆိုင်ကောင်းချို့ကိုတင်ဆက်ပေးပြီးတဲ့နောက်ပရိသတ်စိတ်ဝင်စားမှုအမြင့်ဆုံးဖြစ်တဲ့အောင်လာအန်ဆန်နဲ့ဒူရှင်အိုကာမီတို့ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။အောင်လာအန်ဆန်နေနဲ့ဖေဖော်ဝါရီလ25ရက်နေ့မှာကျင်းပခဲ့တဲ့ One Full Circle ပြိုင်ပွဲမှာမိတဲ့ကိုရှုံးနိမ့်ပြီးတဲ့နောက်နိုဝင်ဘာလထဲမှာပြန်လည်ထိုးသက်ခွင့်ရရှိတာပဲဖြစ်ပါတယ်။အောင်လာကိုမိတဲ့နဲ့ပွဲစဉ်မတိုင်ခင်ကတည်းကဒူရှင်အိုကာမီကသူနဲ့ထိုးသက်ဖို့ One Championship ထံတောင်းဆိုခဲ့ပေမဲ့ဥက္ကဋ္ဌချက်တွေကမီဒန်နဲ့သာအောင်လာကိုပွဲတည်ပေးခဲ့တာပါ။အောင်လာနဲ့ယူရှင်အိုကာမီတို့ကအကြာခဏဆိုသလိုလူမှုကွန်ရက်မှာအပြန်အလှန်ပွဲဖြစ်မြောက်ဖို့အတွက်အချိန်ချင်းပြောဆိုဆွေးနွေးမှုများစွာရှိခဲ့ပါတယ်။အောင်လာကလည်း UFC Fighter အောင်ကြီးယူရှင်အိုကာမီကိုနေသားမှုအပြည့်ထားရှိသလိုအိုကာမီကလည်းအောင်လာနဲ့အတော်လေးထိုးသက်ခွင့်ရခြင်းနေပြီးအာရှရဲ့အကောင်းဆုံး Fighter ဆိုတဲ့ဂုဏ်ပုဒ်ကိုအပြည့်ထုတ်ခြင်းနေတာလည်းဖြစ်ပါတယ်။အခုချိန်မှာတော့အိုကာမီရဲ့ဆန္ဒတွေပြည့်ဝတော့မှာပဲဖြစ်ပါတယ်။သူအနေနဲ့အောင်လာကိုထိုးသက်ခွင့်ရရှိဖို့မျှော်လင့်နေခဲ့တာအချိန်တစ်နှစ်ဝန်းကျင်နေပါရှိနေခဲ့ပါပြီ။အသက်42နှစ်ရွယ်ရောက်ရှိနေတဲ့ယူရှင်းအိုကာမီကိုရှင်းထုတ်ဖို့အောင်လာအနေနဲ့မခက်ခဲသလို Ground Bike ရှင်ကစားရင်လည်းအနိုင်ရရှိနိုင်ခြင်းများပါတယ်။အောင်လာက Middleweight တန်းကစောင့်ထိုးရတာဖြစ်လို့ကိုလေးချင်းအများကြီးပြောင်းလဲဖို့မလိုအပ်ပေမဲ့ဝိတ်တန်းတက်ထိုးမဲ့ယူရှင်းအိုကာမီအတွက်တော့ဝိတ်တင်ရအောင်မှာဖြစ်တယ်လို့ခန္ဓာကိုယ်နဲ့အသားကြအောင်တေချာလေးကျင့်ပြင်ဆင်ရအောင်မှာပါ။အသက်42နှစ်ရွယ်ရောက်ရှိနေတဲ့အိုကာမီကအရက်6ပေ2လက်မှအမြင့်ရှိပြီးကိုလေးချင်းက185ပေါင်ရှိပါတယ်။ရီ85လက်မှရှိပြီး light heavyweight middleweight နဲ့ welterweight တန်းတွေမှာထိုးသက်ထားဖို့သူဖြစ်ပါတယ်။ဂျူဒိုရော BJJ မှာပါကဗတ်နဲ့တွေရရှိထားတဲ့ fighter ဖြစ်လို့အသက်ရွယ်တစ်ခုတည်းကြည်ပြီး
ရှင်သေးလို့လည်းမရပါဘူးစုစုပေါင်း52ပွဲထိထိုးသက်ထားမှုတွေဝိုင်းဖိုက်တာကြီးဖြစ်ပြီး38ပွဲနိုင်14ပွဲရှုံးရလက်ကိုပိုင်ဆိုင်ထားခဲ့ပါတယ်2002ခုနှစ်ကတည်းကစတင်ထိုးသက်ခဲ့တာဖြစ်တယ်လို့တဘာတတန်းနှစ်20ထိရှိတဲ့ဖိုက်တာကြီးလည်းဖြစ်ပါတယ်အောင်လာအန်ဆန်းကတော့အသက်38နှစ်ကိုရောက်ရှိလာခဲ့ပြီးအရက်ကတော့6ပေတလက်မှကိုလေးချင်း205ပေါင်ရှိတဲ့ဖိုက်တာပဲဖြစ်ပါတယ်2013ခုနှစ်မှာဝေသာဝိတ်တန်းကိုထိုးသက်ထားပူပြီးမစ်ဒဝိတ်တန်းနဲ့လိုက်ဟဲဗီဝိတ်တန်းတွေထိထိုးသက်ထားတဲ့ဖိုက်တာကောင်းတစ်ယောက်လည်းဖြစ်ပါတယ် BJJ လက်ဝေးမွေးထိုင်းနဲ့ကရာတေကစားနည်းတွေကိုလေ့ကျင့်ထားတဲ့ဖိုက်တာဖြစ်တယ်လို့ခုနောက်ပိုင်းမှာကေပေါင်စင်ကိုလည်းနီးပြအသစ်နဲ့လေ့ကျင့်ပြင်ဆင်နေခဲ့ပါတယ်သူတို့ပေါင်း42ပွဲထိုးသက်ထားပြီး28ပွဲနိုင်စတုံးပွဲရှုံးနိမ့်ထားခဲ့ပါတယ်။ပွဲပြပြသွားတာတပွဲရှိခဲ့ပြီးပွဲစဉ်တိုင်းကတော့ဖြောပြမှုအပြည့်ပေးစွမ်းနိုင်ခဲ့ပါတယ်။အောင်လာကလည်း2005ခုနှစ်ကလေးကစတင်ထိုးသက်ခဲ့တာဖြစ်လို့ဖိုက်တာနှုတ်လုံးကဝမ်ချန်ပီယံရှစ်ရဲ့လီဂျန်တွေဆိုရင်လည်းမမပါဘူး။ဖိုက်တာနှုတ်ရဲ့စကားသံတွေကိုဆက်လက်တင်ဆက်ပေးမှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့တောင်းဆိုရင်ကျွန်တော်တို့ရဲ့စီစဉ်လေးကိုဒီနေရာမှာပဲရနာလိုက်ပါသေးဗျာ။ကြည့်ရှုနားဆင်ခဲ့တဲ့အတွက်အားလုံးပဲကျန်းမာချမ်းသာကြပါသေးဗျာ။ကျွန်တော်ကတော့ Nice Story Entertainment ရဲ့ပင်တိုင်းတင်ဆက်သူရဲ့ကိုပါ